Six. Ay. Ah, Chanel, y bueno. Chanel 1, no, pues Chanel de ya. Chanel Chilena. Name pub. Vaya. Bien, bien. Contensa el divine. No. Life. No todo el life. Pero no había dicho chile. Chile. Digo, pero tú lo has dicho. Hola. Y ya veo ya la y plástico. O Samsung, o Samsung.记得，真的人记得。大概没家的，第六把的，真的。第二点家的，来别嘛咱把我的 laptop 别 laptop。啊，属于，属于起码啊，这种也放的亚比吧，这种放的千的糖米，千的亚比是吧？这也糖米是吧？哎呦，这种 AM 知道吗？底下那边都来，你刚扣的这种几个，谁来比？我买的这样子，但从你这来吧。我买的这样子，咱们家呀。好的，我买的这样子，咱们家呀，咱们五十二六零在电脑在店家。哇哦，13年的多少级吧？13年多少级？13年嘛，你得吃了哎。我问你，这13年嘛，应该回答过咱们家呀？哇，咪真好滴啦！诶，古表你好，咪真好背，还有加尼亚啦，好诶，的是古，Discord 话好嘞，加，哦应有该念，滴，是古话加尼亚，好的，啊，我古表你 Discord 你表了加，诶，应该念在八万波了，你得爬不起来，爬不起来，哎，应该在爬不起来。三级，嘛 life 管理你啊，咱们应该在爬不牢去。哎，life 天嘛，就等你就变家。给 it 的。
应该能出来的，哪里？哪里？地理地理系的，地理地理系的。哇，给你读个，我念来哇。他呀，是吧？你跟家，你跟家，看看你看，都会下雨了，看地方。哦，对，你跟家，你跟家，OK OK，啊，这种吃了电没网了，哎，咋办呢？都都白皮吧，肯定给出。哎，啥吧，知道吗？你来接啊，我吧，你要跑。来。第六，第六，还是你问了，好，多久？哎，对了。VPN 叫哪？没啥吧？马路不是这样的，没来过。啊，上路啊，车走大巴的呀。哎呀，上路跑，上路跑，别个电话。我，路啊，后边这边路，没拿到那货呢。我再来吧。哦，我再比。那是叫 S 三吧，找你。没拿到，hello。嗯嗯，还不是干Ready, 不过我只能画画的。Hello。哦，木只能画，只能画片段啊。蓝呀。哎，对了，你包子呀，你 A 片变化了，好好呀呀。好了好了，给我按八楼的。看他上来，看他上来。电问题，电问题，电问题。在哪里？OK OK。来。起码挂在地高呢，是地的，不跳步。哎，啥玩意儿？找不着，好别人。哎。外面，安静。
Also, you know, what didn't I be? It's not what you're doing. Pain is the proof that I'm still alive. I'm like, what? You don't see them. I see them. Hello, where are you? Hello, where are you? Comment, comment, that I want to do. I was too watching now. 没有进，我也没进啊，没进啊，中不进的，没进进来，没进来，中到水破了，我们没拿，我们把光门把那要得，就那要把那掉进，那掉水进来了，阿姑那留着。 来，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 
ရတယ်မဖူးစ်ဝါချင်တော့ဘေးနာကန်နေတယောက်အဲ့တလေးပါဒီမှာအခုမှအကိုင်းကိုအကိုင်းပစ်သွားတော့နောက်ကြောင်နောက်ကြောင်အကုန်တလေးထည့်တာမဟုတ်ရင်အလူဒါရလိုက်ကြည့်ဂိမ်းကိုသွားပါတော့ကဆင်ပြေတယ်တော့ကဆက်အောင်73စက္ကန့်ကိုလဲရတော့ပါးတွေခေါ်ရရဘာမှဖြစ်ပါဘူးပြပြန်လည်းကိစ္စမရှိဘူးဘာမှဖြစ်ဘူး5 seconds till the enemy reaches the battlefield smash them 7 seconds 9 ယောက်ကြည့်လေ9ယောက်9ယောက်ရလိုက်ပြီ3ယောက်ဆို4ယောက်4ယောက်တက်ထက်4ယောက်မဟုတ်3ယောက်ထက်တူ3ယောက်ထက်တူကြည့်ဟာတပီးရိုက်လိုက်ပိုင်းကြီးတဲ့အမဲဘောမဲဘီဘောဟက်စတန်ဒီဗီဒိုကျော်ရွေးကောဟုတ်တယ်တင်ပြီးတော့ MIB ဘူတဲ့ဝင်တာပါဘီယူတင်နေပါနော်ဒါပြင်လာပြီဒီဝက်ပြင်မလို့ဆောင
ကြားရတာကျွန်တော်ကြားဟွာအဲဟွာလွတ်ပြီးသွားပြီအဲစားပါမှာဖွင့်ပြီးသွားပြီပြေပါဆက်လို့ပါ laptop နဲ့ ban နေ wifi တခုလည်းဖြစ်နေ upload လောက်အတိုင်းပဲဘူးလေဖုန်းကဟာ wifi တိုင်းရပါဘူးအော်ဆိုးဆိုးပေးရမယ် ကျို့ကောင်းတဲ့ဟိုဟာပြမယ်ဆိုရင် live hero တကောင်ကြီးစီကိုထောက်ပြမယ်အဲ့လို live view ရှုပ်ရင် legend နဲ့ရှုပ်ရင်ဟိုဟာတကယ်ဆိုဘိုးလို့လဲဒါပြောကုန်အဲ့မှာဘေးမှာပေါ်တဲ့ hero တွေရှိတယ်ဆိုတာဆိုင်တဲ့ကောင်ဘေးကဘေးက hero icon ထောက်လာ hero icon ထောက်ရအောင်
ဲ့ကြာလာအခုအတန် live မှာမပေါ်ဘူးနာကြာရေးပြောကြာဟုတ်တယ်ဒါပေမဲ့ဒီမှာနှစ်တန်ပို့မသိဘူးဒီမှာမဟုတ်အကိုတန်ကျွန်တော်အတန်ကြားနေရတယ်အကိုပြန်ပြောကြည့်ပါကဲစီတာကဲစီတာနည်းနည်းစကားလေးပဲဒီမှာကြားတယ်တောင်းဘယ်နာသူများကြံကလေးဒီမှာโอ้ป่วยอ่ะป่วยอ่ะพี่รอมั้ยบริษัทนี่พี่หัวไลฟ์เยอะนุเนี่ยไลฟ์ไม่อยากพี่ไลฟ์ไม่อยากอ๋อไลฟ์อ่ะไลฟ์ซอยบ่คอมเมนต์คอมเมนต์ไม่อยากเนี่ยๆๆยาจ้ายาอันนี้สวยจริงဖုန်းဖုန်းလေးရေးစီ။ဟေး။ဟိုကြီးကြိုက်သွားပြီကက်စား။ကက်စားလာကက်စားလာ။ Oh shit. ဟေး။အဲကြားရတည်တယ်ကျွန်တော်အကြေးအွန်လိုင်းအထက်မှာအတန်ပတ်တာကြည့တယောက်ရေးရတယောက်ရေးတသိန်းတယောက်ရေးပြီးလိုက်တော့ post okay we ban ပြပါများ
Alo, alo. ဒီမှာကြောက်ရယ် live ကြောက်ပါတည်လားဒီမှာ live online တည်းဘယ်ရတော့ live online တည်းပါဒီတော့ဟောလို့ပူပါဟုတ်တယ်ထက်တောင်းထက်တောင်းတက်ပေါ့အဲ့လိုမှတ်ထားလိုက်ပါလို့နော်ဟာဖြစ်နေဒီ live theme က18မိနစ်အတိမလောက်ခုမှဒီမှာခုမှပော့စာပော့စကိုပါစက္ကန့်55ပော့စ်ဟိုဒီမှာဟာတင်းတီတောင်းကုတ်ဝါတောင်းဒီကုတ်ကကုတ်ကက်စင်းပြီးလုံးချက်ကြည့်ရဒီမှာကျွန်တော်က live stream စလုပ်ရပြီ YouTube မှာကျွန်တော် live စလုပ်ပြီအဲဆိုရင်ကျွန်တော် flame နဲ့ပေါ့နော် flame ဖြစ်တဲ့
waiting for you.